Get me back time, DJ Kibari. Okay, ma. Kibakaro. Ma, need you to buy it. Okay. Did you buy it? အခုဒီရုပ်ရှင်ဒီတရုတ်ဆောင်တဲ့ YouTube ပဲမှာလဲဓာတ်ပုံတင်လိုက်တဲ့အ post တင်လိုက်တဲ့အဝေးပါမှုတွေညားရပါတယ်အမေဒီချီပွင့်မိဘူးပါဘာလို့လဲဆိုတော့ post တင်လိုက်လို့ပေါ့နော်ဒါပေမဲ့နောက်ပိုင်း interview လေးလည်းလာပါတယ်ဒါပေမဲ့ဝေဖန်တဲ့သူကတော့တွေ့တဲ့အတိုင်းပဲဝေဖန်မှာပဲဘလောက်ပဲရှင်းရှင်းသူတို့ကတော့မရရဝေဖန်မဲတိုက်ခိုက်မှာပဲပေါ့နော်အဲ့တော့လည်းနေချီပြင့်မိဘူးပါဘာလို့ဆိုတော့နေချီစိတ်ထဲကနေချီစိတ်ရှင်းနေနေချီဒီနေရာမှာဒီလိုမျိုးထိုင်နေဆိုတာတိချက်မခိုင်လေးတို့ကူညီတောင်းတာလည်းပါတယ်နှစ်ချက်နေချီကိုယ်တိုင်ကလည်းမခိုင်လေးတို့ရဲ့ဒီဝေဖန်မှုတွေမခိုင်လေးတို့ရဲ့အမှတ်ပေးမှုတွေနေချီကိုယ်လည်းနားထောင်ခြင်းနဲ့ပြီးတော့သုံးချက်ဒီလိုတရုတ်ဆောင်စင်ပေါ်မှာတက်ရတဲ့အတွေ့အကြုံတွေပြီးတော့ script တွေကိုဖတ်ရတဲ့အတွေ့အကြုံတွေဘာနဲ့မှမလဲနိုင်ပါဘူးဒီဆောင်မွေးစစ်တဲ့ script တွေဆိုလို့ရှိရင်လေဒီရုပ်ရှင်ရဲ့တကယ်ဟိုးအရင်ခေတ်ဆက်ဆက်ကရုပ်ရှင်နေရဲ့တကယ်တမိုင်းဝင် script တွေရောအခုခေတ်လူငယ်ရေးကြိုက်တဲ့စာကြောင်းလေးတော့အများကြီးပါတယ်အတွက်နေချီတို့ကပုဂ္ဂိုလ်တိုက်အများကြီးရပါတယ်အဲ့တော့ဒီနေရာမှာထိုင်ရတာနေချီတို့ကခါလေးကြလို့ရှိရင်လည်းတငယ်လို့ခံရတယ်ဘာလို့ဆိုတော့ဝေဖန်မှုရှိတာပေါ့နော်ဒါပေမဲ့ကိုကိုယ်တိုင်ကကြတော့ဒီစင်ပေါ်မှာတက်သွားရင်မောင်လေးညီမတွေကကိုယ်ကိုယ်တိုင်အားပေးဖို့ပတ်မှုကညီပေးဖို့နေပဲနေချီလာဖြစ်တဲ့အတွက်နေချီစိတ်ကနေချီရှင်းပါတယ်ဒီတိုင်းနေချီ making beautiful နော်လည်းနေချီအများကြီးဝေဖန်မှုတွေတိုက်ခိုက်မှုတွေရှိခဲ့ပါတယ်ဒါပေမဲ့နေချီကကိုစိတ်ကိုမှန်ဆုံးထားတယ်နေချီမြင့်တာအများကြီးထားတယ်နေချီအဲ့တော့ဒါလုံးတော့ကလည်းနေချီအဲ့တော့ပါဝင်တဲ့ makeup artist တွေဆိုအများကြီးတော်ရတဲ့တွေအများကြီးရှိတယ်ဒါပေမဲ့ကိုကိုယ်တိုင်ကလည်းသူတို့ရဲ့ makeup skills ကိုရွေးချယ်ခဲ့ရတဲ့သူတို့ရဲ့ PR ဘက်ကိုနေချီများရွေးချယ်ခဲ့တယ်သူတို့ဆီကနေပေါ့ဆူရွားရတဲ့သူရောဆူမရမယ့်ကြံခဲ့သူတွေကိုအကုန်လုံးနေချီနဲ့အခုချိန်ထိတငယ်ချင်းတွေလိုလည်းဖြစ်နေတဲ့အတွက်နေချီရန်ကျေးဇူးတင်တယ်အမြဲကိုချစ်တယ်ချစ်ဖို့ကောင်းတယ်အမြဲလှနေလို့ပြောလို့ရှိရင်ဒါဟိုကိုဟုတ်လာပြီပဲထင်နေရပါတော့အခုဆိုလို့ရှိရင်ဘာလို့လဲတခခုလုံးနေပြီးဝစားစင်မူပါပဲဖြစ်ဖြစ်ခန္ဓာကိုယ်ချိုးစားပိုင်းမှာပဲဖြစ်ဖြစ်မျက်လုံးနှလုံးဝေးနေရပဲဖြစ်ဖြစ်နီးနေရပဲဘယ်လိုပဲဖြစ်ဖြစ်တော့ပေါ့နော်ကို့ကိုဒါကောင်းစီခြင်းလို့ဝေဖန်တယ်ကို့ဒီထက်ပိုပြီးအမြင်ရောက်စီခြင်းလို့ဝေဖန်တယ်လို့ပဲနေချီတကယ်သဘောထားပါတယ်လို့နေချီအားပေးတဲ့သူတွေလည်းကျေးဇူးတင်တယ်နေချီချစ်လီစတဲ့ကျေးဇူးတင်တယ်ဝေဖန်တဲ့သူတွေလည်းကျေးဇူးတင်ပါတယ်ရှင့်